မင်္ဂလာပါမြန်မာရရှိမင်းဒီစထရီရဲ့ weekly bible verse ကနေရစီရင်ကိုကြိုဆိုပါရစေဖျားရှင်ကျေးဇူးတော်ကြောင့်ဒီဇင်ဘာလတဲကိုကျမစပို့ဆောင်ပေးတဲ့ဖျားရှင်နာမတော်ကိုချီးမွမ်းပါရစေဒီတပတ်နဲ့ဆိုလို့ရှိရင်ကျမတို့နှုတ်ပတ်တော်ကျမ်းမှတ်တာ week 50 ဒီဘက်တော့ရဲ့ချက်တိုင်းနှုတ်ပတ်တော်ကတော့ရှမတ်တဲ့ခရင်ကျအခန်းကြီး၈ခန်းနဲ့၃၀တရားတော်ချက်ဟူမူကယေရှုလောသူတို့တပည့်ကညာကြီးပရိသေတွေဆွေရွေတယောက်ကြောက်ကိုဖော်မြင်လက်တန်ထိုသားကိုအီမာနွေလအမည်ဖြင့်မေးရကြလက်တန်ဟုလာတည်းအီမာနွေလအနက်ကငါတို့နှင့်အတူရှိတော်မူသောဖျားခင်ဟုဆိုလိုတည်းအာမင်ဒီနှုတ်ပတ်တော်ကတော့ဟေရှာနဂတိကျအခန်းကြီး၇ခန်းနဲ့၁၄ထဲကနှုတ်ပတ်တော်ပြေဆုံးကြော
ဒီနေ့မှာအရှင်ဒီကျမတို့နဲ့သူရှိတော်မူသောဖခင်ရခင်ဖြစ်ပါတယ်။ဒါကြောင့်လို့မိတ်ဆွေတင်းတာမှာဘာဒီနေ့မှာရင်ဆိုင်နေရလဲတော့ကျမမသိပါဘူး။ဒါပေမဲ့အီမာနွေလအရှင်ဒီကျမတို့နဲ့သူရှိတော်ဖခင်ဖြစ်တဲ့ထိုအီမာနွေလအရှင်ကိုတင်းစကားပြောပြီးပြီလား။ထိုအီမာနွေလအရှင်ကိုတင်းတာရဲ့မနေ့ရပေးပြီးပြီလား။ဆိုတော့ကိုမိတ်ခွန်မိတ်ချင်တာဖြစ်ပါတယ်။ အားလုံးမင်္ဂလာပါ။မြန်မာဝါရှစ်မင်းနစ်ထရီရဲ့အပတ်စဉ်အစီအစဉ်နဲ့ပတ်သက်ပြီးတော့အနေနဲ့ဒီပေးပါစေ။အပတ်စဉ်တနင်္လာနေ့မှာတော့ဆီယမ်မန်စီကင်းနဲ့အတူ Weekly Bible Verse ဓမ္မကျမ်းစာအလွတ်ကျမှတ်ခြင်းအစီအစဉ်ကိုတင်ဆက်ပေးနေပါတယ်။ဗုဒ္ဓဟူးနေ့နဲ့စနေနေ့မြန်မာစံတော်ချိန်ညနေ9:00ခွဲမှာတော့ကျွန်တော်နဲ့အတူနှုတ်ကပတ်တော်လေ့လာခြင်း Bible Study အစီအစဉ်ကိုဖေ့စ်ဘွတ်စာမျက်နှာမှာလိုက်ထုတ်လွှင့်ပေးပါတယ်။အဲဒီအစီအစဉ်မှာတော့ဓမ္မကျမ်းစာရဲ့၄နှစ်ချင်းနဲ့အတူရရိတ်ကျမ်းနေ အခုကြည့်နေရတာကတော့မာစီနဲ့သူနှုတ်ဖတ်တော်ကျမ်းချင်းဖြစ်တဲ့ဒီတပတ်တဲ့နှုတ်ဖတ်တော်ကိုနောက်တစ်ခါလောက်ရွေးဆိုဖို့ရန်အတွက်ရောက်စင်ကိုဖိတ်ခေါ်ချင်ပါတယ်။ရှမတဲ့ခရင်ကျမ်းအခန်းကြီး၈ခန်းငယ်၂၃ဒါရိုက်တော်ချက်ဟူမူကကြီးရှုလို့သူတို့တမိကညာဒီပရိသတ်တွေဆွေးယူ၍တားရောက်ကြကိုဖော်မြင်လက်တဲ့ထိုတားကိုအီမာနွေလအမည်ဖြင့်မှဲရကြလက်တန်းဟုလာသည်။အီမာနွေလအနက်ကငါတ
ထိုးရှင်ကိုသင်ရဲ့တတားထဲမှာနေရာပေးမယ်ဆိုလို့ရှင်တော့သင်နဲ့တူတကွကက်ကပါဂုံနီတိုင်အောင်သူရှိမဲ့ဖရာခင်မဲ့ဖြစ်ပါတယ်ဒါကြောင့်လို့မိတ်ဆွေဒီဒီဇင်ဘာဒီခရစ်စမတ်လမှာကျွန်တော်တို့ဒီလိုမျိုးပဲလတိုင်းလတိုင်းနှစ်တိုင်းသွားခြင်းမဲ့မဟုတ်ပဲနဲ့ဒီနှစ်မှာတော့ထူးခြားစွာဖြင့်ထိုးရှင်ကိုသင်ရဲ့တတားထဲမှာနေရာပေးမယ်ဆိုတော့အီမာနွေလာအရှင်ကသင်ရဲ့တာကိုပို့ဆောင်ပေးမယ်သင်ကိုလမ်းပြပေးမယ်ဖြစ်ပါတယ်ဒါကြောင့်မလို့အီမာနွေလာအရှင်ကိုနှလုံးသားထဲမှာနေရာပေးဖို့ရန်အတွက်ရာရှင်ကောင်းကြီးပေးပါစေ